အားလုံးပဲငါပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်တဲ့အားလုံးပဲငါပါဒါကျွန်တော်တို့အခု Euro ပြိုင်ပွဲရဲ့ဒါအခုရှုံးထွက်အဆင့်ပွဲစဉ်ရဲ့ဒုတိယနေ့မှာနှစ်ပွဲကံနေပထမပွဲကအင်္ဂလန်နဲ့ Slovakia ပွဲဖြစ်ပြီးတော့နောက်ပွဲက Georgia နဲ့ Spain ပွဲဖြစ်တယ်အမှန်တမ်းပြောရင် Euro ပွဲကြည့်ပြီးတော့ကျွန်တော်တို့အင်္ဂလန်နဲ့ Slovakia ပွဲနဲ့ Spain နဲ့ Georgia ပွဲက difference ပိုကံကြတယ်ဆိုတော့တရားအာဂဇန်ဒီတမျိုးကိုမတူညီတဲ့ပုံစံမျိုးနဲ့ကန်ခဲ့တဲ့ပွဲလိုတော့ပြောရတယ်စပိန်ပွဲကကြည်ကောင်းသလောက်အကျိန်နဲ့ရှိတဲ့ပွဲကြည်ကောင်းတယ်တကယ်ကိုဒါ entertainment ပေးတဲ့ပွဲဖြစ်လောက်ပထမပွဲကတော့ဒါဘလုံးပေးသက်တယ်တော့တကယ်ကိုစိတ်ပျက်စရာပွဲပဲစပိန်ဟာဘာကြောင့်ဒီပြိုင်ပွဲမှာရီပန်းစားတဲ့အသင်းဖြစ်ဖြစ်တယ်အုပ်စုပွဲစဉ်ကနေလက်ရှိချိန်ထိအကောင်းဆုံးခြေစွမ်းပြတယ်ဒါကျွန်တော်တို့ဖွင့်ပွဲတုန်းကခရီးရှားကို၃ဂိုးပြတ်ဒုတိယပွဲမှာအီတလီကို၃ဂိုးကိုရှိနောက်ဆုံးအယ်ဘေးနီးယားကို၃ဂိုးရှိနဲ့နိုင်တယ်ဒီနေ့ဘောမှာလေ၄ကိုထိသွင်းတယ်တကယ်တော့သွင်းကွာတော့၅ကိုသူတို့ကြီးပဲသွင်းတာ၅ကိုဒါပေမဲ့စပိန်ဟာဒီနေ့ဘွဲအစာဆုံးဒိုမနီလုတ်သွားတယ်ဆိုတော့မထင်မှတ်ပဲနဲ့ဂျော်ဂျီယာရဲ့ဥဆောင်ကိုကစပိန်ကို struggle ဖြစ်သွားမှန်တယ်တကယ်ဆိုရင်ဂျော်ဂျီယာကဥဆောင်ကိုရတာကလွယ်ရှင်ရှွန့် target တောင်ရှိခဲ့တာမဟုတ်ဘူးရှွတ်၃ချိန်ပဲရှိတယ်စပိန်က၉ပေါက်ကန်သွင်းတက်မှု၃ချိန်ရှိပြီးတော့အချိန်30ချုံကအတက်လုတ်တာဒါဗလန်စီယာရဲ့ကိုသူမအကောင်းဆုံး restaurant ပြနေတဲ့အတွက်ကြောင့်စပိန်ကန်ခေတာဖြစ်ပေမဲ့စပိန်ကတော်တော်ကောင်းတာဗျတကယ်ကိုအရေးသွေးရှိတဲ့အသင်းတစ်သင်းပြီးပြတာတဲ့အကောင်းဆုံးစွမ်းဆောင်သွားတယ်ဒါဒီနေ့ပွဲမှာဆိုစပိန်ရဲ့ဘင်ညာတောင်ပံကနီကိုဝီလျံကလည်းတကယ်တူးချင်း talent အရန်ကောင်းတယ်ညာတောင်ပံကလာမီယာမဲကလည်းအရန်ကောင်းတယ်နောက် Fabian Ruiz ဆိုရင်ဒါကြောင့်သူ first try ထားတာအရင်တုန်းကLuis Sinigue လက်ထက်တုန်းက Fabian Ruiz ဆက်ဆိုင် Danny Olmo ကိုတုံးတာများတယ်ဒါအခုလက်ရှိမှာ Patri တယောက်လောက်ပဲနည်းနည်းလေးဒါဘယ်လိုပြောမလဲဆိုသူက fit သိမ့်မဖြစ်တဲ့အနေထားဒါမဲ့လည်းအခု Danny Olmo ဝင်လာတဲ့အချိန်မှာတော်တော်လေးအလုပ်ဖြစ်သွားတယ်52မိနစ်မှာ Patri ထုတ်ပြီးတော့ Danny Olmo ဝင်တယ်တော့ Spain အသင်းမှာကျွန်တော်ချိန်မှာ Marco Correa လည်းတော်တော်ကောင်းတာကျွန်တော်တို့အခု Brighton စောပိုင်းရောက်ခါစားတုန်းကရှိတဲ့ခြေစွမ်းမျိုး Marco Correa လည်းကောင်းတယ် Rodri ကတော့သိပ်ပြောစရာမရှိဘူး Nico Williams နဲ့ Lamine Yamal အဲ့ဒီပိုင်းကလည်းစပိန်ကတော်တော်လေးအလုပ်ဖြစ်တယ်ဒီနေ့ပွဲမှာမထင်မှတ်ပဲနေဂျော်ဂျီယာကဥဆောင်ကိုစားရတယ်ဒါ18မိနစ်မှာဒါစပိန်နောက်ခံလူနော်မန်ကိုကူကိုပြန်သွင်းပြီးလို့ဒါဥဆောင်ကိုပြရတာမှန်ပေမဲ့စပိန်ကလုံးဝပြသွားတော့ဒါပေမဲ့ပထမပိုင်းမှာတော့နည်းနည်းလေးထိုက်ခင်းလို့ပြောလို့ရတယ်ဒါပေမဲ့ဂျော်ဂျီယာက second ကိုသွင်းရင်စပိန်ခက်ခဲသွားနိုင်မယ့်အချိန်မှာပထမပိုင်းပြီးကန်ဒီမှာထုံးစံတိုင်းရိုဒရီကဒါကန်သွင်းပြီးတော့ဒါစပိန်အတွက်ချီပါကိုသွင်းလိုက်တယ်အဲ့ချီပါကူကပဲပွဲရဲ့တမ်ပိုနဲ့ဒီဂိမ်းရဲ့ပုံစံအားလုံးပြောင်းသွားတယ်ဒုတိယပိုင်းမှာ all about spain ဖြစ်ပြီးတော့မှ52မိနစ်မှာလာမီယာမဲပို့လိုက်တဲ့ cross ကနေ fabian ruiz ကသွင်းသွားတယ်ဆိုတော့ကျွန်တော်ပြောချင်တာကလာမီယာမဲကကျွန်တော် croatia နဲ့ပထမပွဲတုန်းကလည်း danny carvajal ရဲ့ဒါဂိုးရနိုင်မဲ့ကိုကိုသူပဲဖန်တီးပေးလို့ဒီနေ့ပွဲမှာလည်းသူဖန်တီးပေးတယ် cross 5မိနစ်မှာတော့ဒါ fabian ruiz ပေးတဲ့လုံးကနေ nico william ကတကယ် individual performance နဲ့ဘဲတောင်ပံက area တွေဝင်ပြီးတော့ကိုသမောက်ကိုလှလှပပကန်သွင်းပြီးတော့တတိယကိုသွင်းပြီးတော့မာ83မိနစ်မှာ oyas ပဲပေးတာကနေ danny omo အဲ့အလုံးဆိုတော်တော်ကောင်းတယ်ဘောလုံးထိချက်ကလည်းတော်တော်လေးကောင်းတယ်ဘေချင်းနဲ့ကန်သွားတယ်ဆိုတော့ကျွန်တော်အခုပထမပိုင်းကနေတပွဲလုံးတိုက်တာနဲ့ကြည့်ရင်တကယ်ပွဲကောင်းပဲကျွန်တော်အင်္ဂလန်ပွဲနဲ့ slovakia ပွဲက quality နိုင်သလောက်ဒီပွဲဟာတော်တော်လေးကောင်းတယ်ဒါဟာအရင်သွေးမြင့်တဲ့အသေးတသေးမှရှိတဲ့တိုက်စစ်အာတာမူနောက်စပိန်ကအခုကျွန်တော်ပြောပြအရန်ကနေလူစားဝင်တဲ့ကစားမတွေကိုကြည့်လိုက်အကုန်လုံးကတကယ် quality ပါပဲဒီ kukela ထုတ်ရင် criminal တို့ရှိတယ်တောက် danny carvajal ထွက်ရင် hayes nava ရှိတယ်တစ်ချိန်တည်းမှာပဲပွဲလဲမှာလည်းအများကြီး oyas ပဲတို့နောက် danny omo တို့ ferran torres လည်းရှိတယ်နောက် tactic ကတော်တော်များများရှိပြီးတော့တကယ် quality အသိမဲ့ဒါကြောင့်လဲ spain ကတကယ်တော့ georgia ကအဲ့လောက်ကြီးမစိုးပြ georgia မှာ passion ရှိတယ်ဥဆောင်ကိုသူတို့ကောင်းကောင်းထိန်းတယ်ပထမပိုင်းမှာသူတို့တော်တော်ကိုထိန်းထားနိုင်ပြီးတော့မှကန်ဆိုးပြီးတော့သူတို့ goal ပေးလိုက်ရတဲ့အတွက်အဲ့ကနေစားပွဲရဲ့ different game ဖြစ်သွားတယ်ဒုတိယပိုင်းတစ်ပိုင်းလုံးမှာ all about ကဒါ spain ဖြစ်ပြီးတော့ဒါ nico williams ဆိုရင်အခုဒီတိုင်းဆိုတော်တော်ကောင်းတယ်ကျွန်တော် marco correa ကိုကျွန်တော်တို့ chelsea မှာအစောပိုင်းလုံးကကန်နေတဲ့ခြေစွမ်းနဲ့တခြားစီပဲသူပြည်ရာဒီပိတ်ကနေမှ chelsea အတွက်ကစားတဲ့ခြေစွမ်းထပ်ပိုကောင်းတယ် brighton မှာကစားတဲ့ခြေစွမ်းမျိုး spain ဟာ different level တစ်ခုပဲဆိုတော့ကျွန်တော် croatia နဲ့ပွဲတော့ကလည်း totally dominate လုပ်တယ် italy နဲ့ပွဲတော့ကလည်း dominate လုပ်တယ်နောက်ဆုံးပွဲတော့ကကျတော့သူကအရန်နေတဲ့ကစားတဲ့မဆိုးဘူးသူတို့လုံဒီခိုင်ရှိတယ်အခုဒီနေ့ပွဲမှာလည်းအစားဆုံး goal သွင်းတဲ့အချိန်ပေါင်း30ချုံကျွန်တော်အင်္ဂလန်အသင်းကိုကြည့်လိုက်ဒါဂိုးသွားတဲ့နှစ်ဂိုးဒီနေ့ပွဲရှော့တာဂက်နှစ်ဂိုးကို၂ဂိုးရအောင်သွင်းသွားတယ်အဲ့လိုအခြေမျိုးမှာစပိန်က chance after chance after chance after chance ပတ်ကြေကောင်းတာဒေါ်
တော့အခုလက်ရှိမှာ Louis Delafonte ရဲ့အသင်းကနောက်ထပ်9ပြတ်နိုင်ပွဲနဲ့ဒါအခုကျွန်တော်တို့အခုကစားတာမှာသူတို့4ပွဲပေါ့လေအောက်စုတွင်းမှာ5ကိုသွင်းကိုဒီနေ့4ကိုသွင်းပြီးတော့ဒါကို6ကိုသွင်းပြီးတော့ခံစစ်တကိုးပဲပေးရတယ်အခု Spain က Quarter Final ကိုထိုက်တဲ့တန်တန်နဲ့တက်သွားနိုင်ပြီးတော့ဒါသူတို့ရဲ့ Champion ဖြစ်စွမ်းကိုဆက်ပြီးပြသနိုင်စေဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်